ကိုအောင်နေမျိုးရဲ့မိဘတွေဖန်ခံရတယ်လို့ကျွန်တော်တို့ကြားရပါတယ်အဲ့ဒါဘလို့ဖြစ်သွားတယ်ပေါ့နော်ဖန်ခံရတဲ့အခြေအနေလေးတွေပြောပြပါ ဖန်ခံရတာကျွန်တော်တို့ကစက်ရှင်နေ့ည7နာရီလောက်ကလို့ပြောတယ်ဒါလည်းကျွန်တော်မိသားစုဝင်နေတဲ့အဆက်အသွယ်တော့မရှိတာလည်းကြာပြီမရှိတာဆိုတော့အခုလေးကမဟုတ်ဘူးလွန်ခဲ့တဲ့10နဲ့10နှစ်လောက်တည်းကဟိုအတူတူမနေခဲ့တာပေါ့ဗျအခုကတိရတာကလည်းဒီမြို့ပေါ်ကမိတ်ဆွေပေါင်းသင်းတွေကနေပါအဲ့လိုမျိုးလှမ်းပြောလို့အလှမ်းအကြောင်းကြားလို့ဒီလိုဖန်ခံလိုက်ရတယ်ဆိုတာဖန်ခံရပြီ3-4ရက်လောက်နေ
ba aim bo chano ni da tat tat dai ye a chano lo mi ba aim ma be tru aim ma be bo no ho win phan twa da ne ya leisa chano lo ai mong wa nat lu thait pan yak kwa be ga bo wa yi da wa yi dan le ma be da chano mi ba dai aim bo no chano ga lo tat tat nya ma aim dai da bo ho aw ni myo ye mi ba so ra a phe ye a me ye lu ba na wo phan twa da le phan la phan ne a ni a chei ma bo no tru ro dai ga belo pong san myo ne la phan da le so ra le pyo pya bo ti ti law a da ga le di ကောင်းကောင်းတော့ကျွန်တော်လည်းမသိဘူးပေါ့နော်ဟိုပြောပြချက်အရာကတော့ဒီမိတ်ဆွေတွေပြောပြချက်အရာကတော့အဲဒီဒေးဘေးတွေပါပေါ့နော်ပြောပြချက်အရာကတော့ဟိုဒီစစ်သားများတယ်လို့ပြောတယ်စစ်သားတွေနဲ့ကြဲတယ်အဲအဲ့ဟိုဖန်းခံရတဲ့သူတွေကတော့အိမ်မှာရှိသမျှလူအကုန်ပါသွားလို့ပြောတယ်အိမ်မှာအမားနှစ်ယောက်ရယ်ဟိုသူမတစ်ယောက်ရယ်အဖေရယ်မေရယ်နေတာပေါ့အဲငါးယောက်ဆိုလို့ဖန်းသွားတာအဖေကတော့လေဖြတ်နေတာလွန်ခဲ့တဲ့3လလောက်အဲ2လကျော်လောက်တည်းကလေဖြတ်သွားလို့အဲ့အိမ်မှာပဲကြိတ်ပြီးစေးကူနေကြရတာပေါ့အဲ့အဲ့ကြောင့်ဟုတ်ကဲ့အခုလူမျိုးကျမ်းမကြီးမကောင်းတဲ့အဖေအမေပါဝင်ဘာကြောင့်မို့လို့သူတို့ကဖမ်းသွားတယ်လို့ထင်ဘာကြောင့်လို့မို့ဆိုတော့အဲ့ပြောရခက်နေတာအဓိကတော့ကျွန်တော်ကြောင့်ပဲဖြစ်ဖို့များပါတယ်ဘာလို့လဲဆိုသူတို့ကဒီနိုင်ငံကြီးနဲ့ဆက်ဆက်ပြီးတော့ဘာမှမလုပ်တဲ့သူတွေမဟုတ်ကြဟိုကျမကြီးလည်းမပေါင်းမေရောဖေရောကျမကြီးမပေါင်းတို့ရောသူအေးဆေးနေတယ်အမတွေကလည်းဈေးရောက်နေမိဘဒီကျမကြီးမပေါင်းတဲ့မိဘတွေကိုပြုစုကူတာနေရတယ်ပေါ့နော်အားလုံးကအဲ့တော့သူတို့မှနိုင်ငံကြီးနဲ့ပတ်သက်ပြီးတော့လည်းတိတ်လှုပ်ရှားမှုတိတ်မရှိအဓိကတော့ကျွန်တော်လည်းပတ်သက်ပြီးတော့များဟိုတရားခံနေနဲ့ဖမ်းသလားပေါ့နော်အဲ့လိုမျိုးပဲကောက်ချက်ချလို့ရမှာပေါ့အဲ့လိုမျိုးကောက်ချက်ချရဆိုရင်ကိုယ်နေမျိုးကြောင့်မှဖမ်းတယ်လို့ထင်တယ်ဆိုလို့ရှိရင်အခုကိုယ်နေမျိုးကဘာတွေလုပ်နေလို့လဲဘာတွေများလုပ်နေလက်ရှိလုပ်နေတဲ့အခြေအနေတွေပြောပြပေါ့အခုချိန်ကတော့ကျွန်တော်ကဒီ PPTV မှာပေါ့ဗျာဟိုဘူတက်ဘူးတက်ပြက်လူလူဘူတက်ဘူးတေယောသာကန္နာကိုစဉ်းစားနေအဲ့ဒါလည်းသတင်းချက်လက်အတိအကျအမှန်နဲ့ဒီတက်ကိုစစ်တက်ကိုအာနာသိစစ်အောင်စီကိုအစိုးရကိုကျွန်တော်တို့ကဒီလိုမျိုးတော်လန်းနေတဲ့ဟိုတေယောသာလေးတွေတောက်လျှောက်အစဉ်လုံနေတာပေါ့ကျွန်တော်လုံနေတာလည်း3လကျော်4လလောက်ရှိပြီအပတ်စဉ်လုံထုတ်လွှင့်ပြီးလုံနေတာဆိုတော့အဲ့ဒါကြောင့်များလားလို့တော့ကျွန်တော်လည်းထင်မိပါတယ်ခရီးရန်ရဲ့အထွတ်မြတ်ဆုံးခရစ်မတ်ပွဲတော်ကာလမှာတော့မှာခရီးရန်ဘာသာဝင်တွေအများစုရှိတဲ့တိုင်းရင်းသားဒေသတွေအပါအဝင်စကိုင်းတိုင်းမကွေးဘက်တွေမှာတောင်စစ်ခွေးတက်တွေကအသီးစိတ်ကင်းမဲ့စွာနဲ့ကိုစစ်လေရင်တွေနဲ့ဘုံချဲနေကြတယ်။လက်နက်ကြီးတွေနဲ့ဒလဇက်ရန်တန်ပစ်ခတ်နေကြတာပဲ။ဟုတ်ပြီအခုလိုမျိုးပေါ့နော်ဒီဟိုတက်ပြက်လူလူဗိုလ်တပ်ဘူးအစီအစဉ်ကိုတယောစာဖတ်တာကြောင်းမလို့ဖမ်းတယ်လို့ကောက်ချက်ချတယ်ပေါ့နော်။ဒါပေမဲ့နောက်တစ်ခုကကိုအောင်နေမျိုးကပေါ့အရင်တော့ကောဘာတွေလုပ်ခဲ့ဘူးလဲနိုင်ငံရေးပါတီတို့ဘာလို့ဘလို့လှုပ်ရှားမှုတွေလုပ်ခဲ့လဲနောက်ကြောင်းလေးနည်းနည်းပြန်ပြောပြပါအရင်ကတော့ကျွန်တော်ကဒီဓာတ်ပုံသတင်းတော့ပရမောင်းတော့ဓာတ်ပုံသတင်းတော့လုပ်တယ်အဲ့ဒါတော့2012လောက်ပေါ့နော်ကျွန်တော်လက်ဘလောင်းတောင်ရေးခင်းမှာတုန်းကစပြီးတော့ဓာတ်ပုံသတင်းတော့လုပ်တယ်ကျွန်တော်ဓာတ်ပုံနေနဲ့လည်းတော်တော်များများဟိုတိခဲ့ရတယ်အဲ2015တုန်းကတော့မှဟိုကျွန်တော်စိုက်စီဥသိမ်းစိအစိုးရလက်ထက်တုန်းကလည်းစစ်တပ်ကလာဖမ်းသွားသေးတယ်အဲဒီတေော်ဒီစစ်တပ်ကိုတေော်လို့ဆိုပြီးတော့တခါဖမ်းခံရသေးတယ်အဲ့တုန်းကလည်းပြန်လွတ်လာတယ်အဲအဲ့နောက်ပိုင်းတော့ကျွန်တော်ဒီပရိဒါပေါ့နော်ဒီအများအတွက်ပရိဒါနိုင်ငံရေးထဲကျွန်တော်ပရိဒါကိုပိုအားတန်တော့တရင်တော့ဓာတ်ပုံတရင်တော့တော့ရင်အဲပရိဒါတော်တော်များများလုံးဖြစ်ခဲ့တယ်ပေါ့ယူပေါ်မှာတော့အဲဒီနောက်ပိုင်းဒီအာနာသိမ့်ပြီးရဲ့နောက်မှာ6ရက်နေ့လောက်ကစပြီးကျွန်တော်မြို့ပေါ်မှာဒီကြောင်းသားကောင်းဆောင်ဝေမိုးနိုင်နဲ့ပူးပေါင်းပြီးတော့ဒီဆက်အာနာရှင်တော်လိုင်းကြီးလမ်းပေါ်တပိတ်တွေကိုပါဥဆောင်ပြီးရဲ့ကျွန်တော်တို့လုပ်ခဲ့ကြတာအဲ့မှာလဲငါပုံမှန်ထုတ်ခံရတယ်လွတ်တော်မတ်တွေရောဝေမိုးနိုင်တို့တွေရောအများကြီးပေါ့အဲ့စူပေါင်းထုတ်ခံရတယ်ဟာတော့ရှိတယ်တပိတ်မှာတော့ကျွန်တော်ကဒီတပိတ်ဥဆောင်ကောမတီအ
ဖွဲ့မှာတော့ကျွန်တော်ကဟိုဟာအဲဒီရက်ဖက်လူမှုဖွဲ့စည်းများကိုစားအနေနဲ့အဲကောမဒီထဲမှာတော့ပါတာပေါ့နော်တော်တော်များများမှာတော့ဒီတပိတ်မှာကျွန်တော်ကရှေ့ကနေဥဆောင်လဲလိုအပ်တဲ့လိုအပ်ချက်တွေဟိုလုပ်ပြရတာပေါ့နော်အဲအဲ့လိုမျိုးနဲ့တော့ကျွန်တော်လုပ်ခဲ့ရတာတွေတော့များပါတယ်ဟုတ်ကဲ့အဲ့တော့အခုကိုနေမျိုးကြောင့်မလို့လို့သူဖြစ်ထင်စရာရှိတာပေါ့နော်မိသားစုတည်းမှာရောအဲ့လိုမျိုးနိုင်ငံရေးနဲ့ပတ်သက်တဲ့လှုပ်ရှားမှုတွေလုပ်တာခုနဟိုလူမျိုးရေးနဲ့ဖြစ်ဖြစ်ပတ်သက်ပြီးတော့လှုပ်ရှားမှုလုပ်တဲ့လူရောရှိလားမိသားစုဝင်တွေမှာဖြစ်ဖြစ်မိဘတွေရာပေါ့အဲ့လိုမျိုးဆက်နွယ်မှုတွေရှိတာအဲ့တခြားဟာတွေတော့မသိဘူးလားအဲ့လောလောဆယ်ခုဖမ်းသွားတဲ့၅ယောက်ကတော့ဘာမှသူတို့ဘာလို့စီးပွားရေးနဲ့ပဲဟိုမိဘဟိုဒီဒီနာမကျန်းဖြစ်နေတယ်လေးဖြတ်နေတယ်မိဘကိုပဲသူတို့ပြေးလုပ်ပေးနေကြတာပေါ့နော်အဲ့အိမ်ထဲကလည်းကျွန်တော်ကခုလွန်ခဲ့တဲ့10နှစ်လောက်တည်းကအဆက်အသွယ်မရှိဘူး။ကိုယ့်အောက်ကပဲအိမ်တော်မှတစ်ခါလေမှရောက်ဖြစ်တာတော့ပဲရှိတာ။အဲ့အဲ့ကြတော့ကောင်းကောင်းမသိဘူး။အခု9ယောက်စလုံးကတော့ဖမ်းသွားတဲ့9ယောက်စလုံးကတော့နိုင်ငံရေးနဲ့ဆက်သွယ်ရှိတာတော့တည်ကြတယ်။အဲ့ဒါတော့ပြောရဲတယ်။ဟုတ်ကဲ့။ဆိုလို့ရှိရင်အခုဖမ်းခံတာလည်းတော်တော်ကြာသွားပြီပေါ့နော်။ဆိုတော့အခုနောက်ဆုံးမိဘတွေကိုဘယ်မှာဖမ်းထားလဲ။ဘယ်လိုအခြေအနေမျိုးရှိလဲဆိုတော့နောက်ဆုံးအခြေအနေတည်သမျှကိုလည်းပြောပြပေးပါအဲ့ဒါလည်းကျွန်တော်ကကောင်းအောင်မသိရသေးဘူးကြာဒီလိုပဲမေးတော့ပြုလို့မယ်မရှိသေးတာကျွန်တော်ကလည်းမြေပြင်မှာမဟုတ်တဲ့အတွက်အဝေးမှာရောက်နေတဲ့အတွက်ကတော့လလန်းမမိပေါ့နော်အဲ့လိုမျိုးဖြစ်နေတယ်ကောင်းကောင်းတော့မသိရသေးဘူးကဒါဆိုလို့ရှိရင်ဟိုဘလို့ပုံမှန်နေတဲ့တရားစွဲတယ်ဘလို့စစ်ဆေးနေတယ်ဘလို့ဟောဖြစ်တယ်ဆိုတာလည်းမသိရဘူးဖခင်ကြီးကလည်းလေဖြတ်နေတဲ့အတွက်သူ့ရဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့ကိစ္စတွေရောဟိုစေဝါဟိုတောက်သုံးလို့ရလားစစ်ဆေးလို့ရလားအဲ့ကျမ်းမာရေးနဲ့ပတ်သက်တဲ့အခြေအနေတော့သိရတာရှိလားအဲကျွန်တော်မိသားစုဝင်နေတဲ့ကြံခဲ့တဲ့သူတွေကလည်းတချို့ကလည်းရှောင်နေကြရတာဆိုတော့အမညီမိသားစုတွေဆိုလည်းစောကြီးရဲ့ရှောင်နေကြရတာတွေတော့ရှိတယ်အဲသူတို့လည်းနဲ့လည်းအဆက်အသွယ်မရတဲ့အတွက်အကျမ်းမာရေးကိစ္စတွေတော့ကိုယ့်ဘက်ကဒီဘက်ကနေတော့စိုးရိမ်ပဲပြေးနေရတာပေါ့ဟိုဘာမှကာကနာနာဟိုမတိရသေးဟုတ်ပြီအခုဒါဆိုလို့ရှိရင်ကျွန်တော်နောက်ဆုံးအနေနဲ့ပေါ့နော်အခုလိုမိဘတွေဖန်ခံရတာနဲ့ပတ်သက်ပြီးတော့ကိုအောင်နေမျိုးနေနဲ့ဘလို့မှတ်ချက်ပြုခြင်းလဲဘလို့မျိုးပြောခြင်းလဲအဲဖမ်းတာကခုကပြောရမယ်ဆိုရင်ဘာမှမစီမဆိုင်တဲ့သူတယောက်ကိုပေါ့သူတွေကိုဖမ်းတာပေါ့နော်နောက်ဆုံးကဟိုလေဖြတ်နေတဲ့သူအဲ့ရတဲ့မှာပက်လက်ကြီးဖြစ်ပြီးတော့ဟိုဘာမှမလုံနိုင်မရှားနိုင်တဲ့လေဖြတ်နေတဲ့သူတော်မှာဆိုတင်မခေါ်ထင်သွားတယ်ဆိုတဲ့ဟိုဒါရက်ဒါသူ့ကိုချိုးဖောက်မှုပဲမကြည့်ဘူးဒါမဆန်ဘူးတော့ရဲ့ကြီးကတအားကြီးစိုးစိုးဝါးဝါးဖြစ်နေတာဟိုခံမင်းတော်တဲ့ဖြစ်နေဟိုလူကောင်းတွေဖမ်းတာတော့ဟိုတိတ်ပြောလို့ကြာဟိုတော်တော်များများလဲဒီနိုင်ငံလုံးမှာပိတ်ဖမ်းနေတာပဲမြို့တော်မှာဟိုတိုင်းခတ်ထားနေတာဖြစ်နေအဲ့ဘက်ကတော့တိတ်မဆန်းလို့ဖြစ်နေပြီပဲလို့ဒီအဲ့ရပေါ်မှာပက်လက်ကြီးဘာမှမလုပ်နိုင်ချီသေးတော့မှသူများကလုပ်ပေးနေရတယ်သူတော်မှာဟိုပိုးကြီးတောက်တော်မှာဟိုတည်သွားတယ်ဆိုတော့ဒါကြီးကတော့မဆန်တဲ့လုပ်ရဲ့ပြောချင်သူတို့ကြောက်နေရတာဟိုသူတို့ကြောက်တာဟိုကြောက်ကန်ကန်နေတဲ့ပုံစံမျိုးဖြစ်နေတယ်ခွေးဂျောင်းပိတ်ရိုက်ခံထားတယ်သူပဲမဲမဲမြင်အကုန်လိုက်ကတ်တော့တာပေါ့ဒီကတော့လူအကြောက်တရားတွေပူလာအောင်ဆိုပြီးတော့သူတို့ဖျဲချောင်ရင်လည်းသူတို့ဘောက်သူပဲပြန်ကြောက်နေတဲ့ဒါဖြစ်အခုကပြောရမယ်ဆိုရင်တော့ကြောက်ကန်ကန်နေတာ